เมย์บาเล่าหน่าดูเตยานาน่ะบ่นี่บ่เอาเมย์อ่ะนั่นอยู่มานึกจุบโยเมย์เมย์เมย์ดิเมย์อเมกูฉิดแต่หลูเดอเมบลาวมะแต่ท่านน่ะอ้าแต่กบาลงเนี่ยนี่ให้กอมะพูเมจั่วอดีเปียวมะลุอดีเปียวเปียวอะละกาเปียวเปียวดิแม่เมอเมกูฉิดแต่หลูยอจกกูฉิดแต่หลูสิเดอเมจกกูลิพอผันเนี่ยอ่ะสลิงจีเนี่ยอ่ะนี่มาอะรามาสลิงจีดาสลิงจีเนรากว่าหลูอะเมยีเลิดาเมติล่ะဟိုမန့်နေရေးတဲ့လူကအမေကိုချစ်တဲ့လူလည်းအများကြီးပဲဒါပေမဲ့ကျုပ်ကလည်းအမေလောက်တော့မများဘူးကျုပ်ကအဲကျုပ်တယောက်ထက်တင်းရဲ့အမေကြီးပုံတင်းပေးပါအမေကြီးပုံတင်းပေးပါနဲ့အမေတူတင်းတော့ပြီဆိုပြောလိုက်ရင်မမီးဘူးလားအမေတင်းကျုပ်ဘဝပြတ်ပါပေါ့အမေရဲ့အာဖယ်ပြတ်နေလိမ့်မယ်မေလည်းထဆမ်းပါမေလည်းတရတရတော့တရနောက်ပြီးကျမနာပါအမေရဲ့အော်တော့တရဆိုတာကိုနောက်ပါတာတော့ကမင်းဟာလုပ်နေလို့ကိုနောက်ပါဘူးဟာအမေကိုချစ်တဲ့လူတွေဘလောက်ရှိရဆိုအမေမတည်ဘူးမို့လားတကဘာလုံးချစ်ပါဆိုတကဘာလုံးငုံလည်းငါမဆမ်းဘူးတကဘာလုံးချစ်လည်းဒီကိုကြမ်းပါပါသိချမ်းသာပါသိအမေဒီမဲ့အမေကိုလေနိုင်ငံသားတွေကလည်းအမေကိုတားချစ်ကြတာဒါပေမဲ့ကျုပ်ကအမေလောက်တော့အချစ်မခံရဘူးမခံရဘဲနဲ့ဆော့အနေနဲ့ဘာဆော့နေလို့တော့အဲ့ဒါဆော့တာပဲမဆော့ပါဘူးအမေကပေါ်လာတာဒုက္ခရောက်တာကြီးကျမဟုတ်ပါဘူးအမေဒီမဲ့ကျုပ်ပြောချင်တာလေတိလားအမေဘလောက်ထိပြောစရာကောင်းလို့ဆိုတော့အမေကြီးကောင်းကြီးမားနဲ့ကိုလူချစ်လူခင်အဲ့လောက်ရှိလိမ့်မယ်လို့ကျုပ်ကမထင်တာအော်ညနာမြန်ချစ်ခင်အန္တန်ရဒနာဟုတ်တော့ပေါ့မေရဲ့ဒီဟာလည်းဘာမှမစားဘဲနဲ့ငါအမေထီလို့ဟောတာမောတာအမဘူးအမေကကဘူးလို့ရိုက်နေမဘူးသူတို့ကဘာမှမစားဘဲသူတို့ချစ်နေကိုအမေကကြိုက်ပြီလေရိုက်နေမရိုက်ဘူးအမေလေဖုံးကြောကြောဟောဇလန်းကြည့်နာဇလန်းကြည့်ဒီမှတ်တမ်းအမေဒီမဲ့အမေကိုလေလူတွေကဘာဘူးလို့အဲ့လောက်ချစ်တာတုံးဆိုတော့ကြော်ရုံးကိုမရုံတာထိုးလာမိစားစကားပြောတော့အမဘူးမေဒါလည်းအမေကိုချစ်တဲ့လူတွေတအားများတာကြီးကတော့အမေနောက်နောက်ကကုတင်ကလေးနေအမျက်ချိတ်တော့ပါဦးခမရကအာကိုစိတ်ကူးမကိုညာပါချက်မလို့စိတ်ကူးအမေခုနေမတောက်ဘာပါလိမ့်မယ်ငါစိတ်ပေါက်တယ်နော်မေဒီမတားနားမှာအရေးကျွေးတယ်များနေဆိုအမေတိနေရနော်တိပြီလေမေဘာရင်နကားကကစည်းကချနေရင်တလားမတမွေးရလို့ရက်နေရအဲ့ဒါပြန်လာရင်ကိုပြက်မှာတောက်ရှင်းပြီတော့တောက်လုံးဝမျက်နှာအငယ်တော့မခံနဲ့တော့အမေခိုင်ကောင်းမပြက်တဲ့အုပ်တဲ့သဘောကြီးဖြစ်ပြီးချင်းငါအငယ်မခံဘူးပြီးမှာအမေတခါလေးပြောအမေကျုပ်မနက်ကတမနယ်လုံးမွေးရကြောအမေကျုပ်ကိုမခေါ်ကြကျုပ်တားအားငယ်တာအားငယ်နေရကွာရင်နွေးတွေရောအမေခတ်ထားနာတော့လို့အမေကြောကော်ဖီဒီနေနေစင်နဲ့အမြတ်တောက်ပြီးတော့ငါမတောက်ရပါဘာဒီကနေ့မင်းငါလေးတောက်ပြီးဆွမ်းလောင်းပြန်လာခဲ့ရအင်းညမတောက်အောင်မမစားရတာချင်းရမသိမင်းအမြွေပဲမေဘာတော့ဒါတမီးတွေတဲမယ်အမေဘသူ့ကိုအချစ်ဆုံးတော့ဟာမင်းအနှစ်ပေါက်တော့ဘသူ့ချစ်တာရေမင်းချစ်တာအောင်တော့ကိုချစ်တာဟုတ်လို့လားမေရေဘယ်ဖရားပေးပေးဘယ်ရမေးပေးကျုပ်ကိုအချစ်ဆုံးပေါ့အချစ်ဆုံးอืมเกี่ยวเลยอ่ะมึงจะอเมโกฉิ่ดอ่ะตาตันน่ะเมียติล่ะงาดอดอดว่าสมมุติว่าดิ